အမနာမည်ကခင်ချမ်းမြစ်သူလို့ခေါ်ပါတယ်ချက်ကအပြည်ပြည်ဆိုင်အိုလံပစ်ကော်မတီတည်မှတ်ပြုနိုင်ငံတော်အစင်းအားသာအယူစီမံရေးမှုတခုဖြစ်ပါတယ်ပြီးရင်ကမ္ဘာအဆင့်လက်နက်မဲ့တိုက်ခိုက်ရေးနည်းပညာရှင်တခုလည်းဖြစ်ပါတယ်အမကဆိုချက်ကဒီကမ္ဘာအဆင့်လက်နက်မဲ့တိုက်ခိုက်ရေးနည်းပညာရှင်လို့မဖြစ်ခင်နေရအရှိတောင်အာရှမှာဒီခါစီအနက်ကိုနှစ်ဆင့်အောင်ပြီးတဲ့အချိန်တည်းကအဲ့ဒါကကစားသမားမဟုတ်တော့ဘူးအဲ့လိုခါစီဟိုဟာပေါ့အနက်ကိုနှစ်ဆင့်အောင်ပြီးရင်ဒီချက်တို့ဒီတက်ခိုက်ရေးလောကမှာကဒိုင်လူကြီးလုံမာလားနီးပြားလုံမာလားဆိုပြီးအဲ့လိုလိုင်းတွေခွဲရတယ်အဲ့ဒီခွဲတဲ့အချိန်မှာချက်ကကြတော့ဆရာတွေရဲ့ဟိုဟာပေါ့နော်ညွှန်ကြားချက်နဲ့ကို့ဒီမြန်မာနိုင်ငံဂျူတို့ဖွဲ့ချုပ်ကဆရာတွေညွှန်ကြားချက်ပေါ့အဲ့ညွှန်ကြားချက်နဲ့ဒိုင်လူကြီးလိုင်းကိုယူလိုက်တာယူလိုက်တော့ referee ဖြစ်သွားတာပေါ့အဲ့ referee နဲ့ဟိုခါစီအနက်30အောင်ပြီးတဲ့အချိန်ကြမှာဒီကမ္ဘာလက်နက်မဲ့အဆင့်တက်ခိုက်ရေးနည်းပညာရှင်ဆိုပြီးတော့ဒိုင်လူကြီးဖြစ်နေတာဝန်ထမ်းဆောင်ရတာကစားသမားမဟုတ်တော့ချမ်းကဟိုငငယ်တည်းရပေါ့နော်ငငယ်တည်းရလှူရမယ်ဆိုတဲ့အတီကိုအဖွားကပေးခဲ့လို့အဲ့ဒီလှူတာကအကျင့်ပါတယ်ပေါ့နော်နောက်ဆုံးမှာဘယ်လောက်ထိဟိုငငယ်ဒါငငယ်တော့အကြောင်းလေးကိုနည်းနည်းလေးဟိုကောက်ပြီးပြောပြတာအာငယ်စဉ်ကာလမှာချမ်းကမိဘနဲ့မနေခဲ့ရဘူးအတော်ရဲ့အဖွားရဲ့နှစ်ယောက်တည်းလက်အောင်ပါပဲပေါ့နော်အဲ့သူတို့အုပ်ထိန်မှုအောက်ကနေချမ်းကဟိုမောင်လေးနဲ့ပေါ့နော်ချမ်းတို့မောင်တော်နှစ်ယောက်ကကြီးလာတာနေရတယ်အဲ့လိုအချိန်မျိုးမှာအဖွားကိုအကုန်လုံးကချစ်ကြတယ်ကြည်ညိုကြတယ်လေးစားကြတယ်ဘာသာတူတဲ့လူတွေကမတူတဲ့သူတွေအကုန်လုံးကအဖွားကိုဟင်းနေရမုတ်တွေရပို့တယ်အဲ့လိုခါမျိုးလို့ဆိုရင်ချမ်းကဇာတိကမြောင်းမြောက်ဘူးမြောင်းမြောက်ဆိုတော့အဲ့ဒီဟိုရန်ကုန်ကနေလက်ဖက်တို့ဟိုမုတ်ထူးဆဲတဲ့မုတ်တွေပေါ့နော်ဟိုကိတ်မုတ်ဘုံတို့ပို့လိုက်ရင်ချမ်းတို့ကလေးဘွားမှာအဲ့ဟာတွေကိုကြည့်ပြီးအရန်ရတာရှိတယ်ပေါ့နော်ဒီဟာတွေကဆိုပြီးတော့စားချင်တော့အဖွားကတယောက်ကိုတစ်ခုပဲပေးတယ်အဲ့လိုမနေ့တခုစားရမယ်အကြောင်းတခုယူသွားရမယ်ပေါ့နော်အဲ့လိုမျိုးအဲ့လိုပေးတဲ့အခါတော့ဘာဖြစ်လဲဆိုအရန်ရတာရှိရမို့ကိုစားပြီးတဲ့အချိန်မှာတော့ချမ်းကကြောင်းထွားတဲ့အခါကျလို့ရှိရင်စိတ်ထဲမှာလမ်းမှာတော်နေနေဒီလွယ်အိတ်ထဲမှာပါတဲ့မုတ်ထုပ်ကိုဟိုငါဒီရတာကိုစားပူးပြီးသွားပြီသူတို့စားပူးစီချင်လိုက်တာဆိုစိတ်နဲ့ဘာမှမသိဘူးအဲ့လမ်းမှာတွေ့တဲ့အဖွားအိုတွေအဖိုးအိုတွေအဲ့လိုမျိုးတွေတွေ့ရင်ချမ်းအဲ့အိတ်ထဲကမုတ်ကိုထုတ်ပြီးပေးချပလိုက်ပေါ့အဲ့ဒါကို့အသက်ကဟို9နှစ်8နှစ်အရွယ်လေးရှောက်သွားနေတဲ့အချိန်မှာလေအဲ့လိုမျိုးစိတ်ကူကအဲ့လိုဖြစ်တာတကယ်တော့အဲ့ရတာကိုချက်အရန်ကြိုက်တယ်ဖြစ်နိုင်တဲ့ဝူးလုံးအောင်စားခြင်းလေအဲဟိုဒါပေမဲ့ကိုပိုင်နာလေဒီတစ်ခုပဲပိုင်နေပြန်စားလို့ရသေးတာပဲနောက်ဆုံးမှာပြန်လို့အဖေကမကြွေးတော့ဆိုရင်တော့မှဒီရတာကခံစားဘူးပြီးသွားပြီပဲဆိုတဲ့စိတ်မျိုးကကလေးတည်းကသူ့ဘာသူဖြစ်နေရအဲ့တော့သူများကိုဝေးများတတ်တဲ့စိတ်မျိုးဆိုတာအခုချိန်မှာပြန်သိတာပေါ့နော်အဲ့ဒါဟိုလှူတတ်တဲ့အချင်းကတော့အဖွားစီကပဲရခဲ့တာပဲစီကတ်ရှိတာကတော့အတော်စီကရခဲ့တာပေါ့အဲ့လိုပြောမယ်ဆိုရင်လည်းဒီအဖွားကနေပဲပြင်ပြန်ပြောရတယ်ချမ်းတို့အဖွားကကြတော့ဟိုချမ်းတို့ကကြတော့လေမိသားစုတွေရောဆွေမျိုးတွေအကုန်လုံးတစ်မျိုးလုံးတစ်ဆွေလုံးကဆရာမမျိုးရိုးတွေဆရာမမျိုးနဲ့သူကအကြောင်းဆရာဆရာမအဲ့လိုတန်အမတ်တွေပေါ့နော်အဲ့လိုမျိုးရိုးတွေဆိုတော့ဟိုငငယ်လေးကတိတာလေအဲ့ဟိုပညာအသိတွေစေပညာအသိတွေနောက်ကုသိုလ်နဲ့ပတ်သက်တဲ့ဟာပေါ့နော်အဲ့လှူတာတွေအဲ့ဟာတွေပဲတိတော့အဖိုးနဲ့အဖွားနဲ့အဲ့ဒီဆရာမမကြီးတွေဆရာဝန်ကြီးတွေကသူကဘယ်လိုလုပ်လဲဆိုတော့သူတို့ဈေးကုပြီးရင်နဲ့စီဘုံငွေကိုမပေးနိုင်တဲ့သူတွေဆိုရင်လက်ဥချီပြီးကြတော့သွားငါပြောခိုင်ရှိရင်ငါပြောခိုင်ပေးလူပါအဲပေးလက်ဆောင်ပေးသွားပါတော့ပြီးရင်ဆန်ရှိတဲ့လူကဆန်အိတ်ပေးသွားအဲ့လိုပဲလက်ခံတာဘာမှမရှိလေသူကအဲ့လိုရတက်တီးပေးပေးဟင်းသီးရွက်ပေးပေးအဲ့လိုလက်ခံတာအဲ့ဒါကြောင့်မယ့်အဖိုးတွေအဖွားတွေကဆေးဆွမ်းခဲ့တာလားမသိဘူးသူတို့ကုလို့ရှိရင်မပြောက်ဘူးတော့မရှိဘူးပေါ့နော်အဲ့လိုမျိုးဟိုအဖိုးအဖွားတွေရဲ့ဟိုပါပေါ့ပုံမြင်လိုပဲကွာညနိုင်အဖွားနဲ့ပဲအိတ်နေအဖွားနဲ့အနေနီးဆက်တော့အဖွားအဲ့လိုပြပြရင်စိတ်ထဲမှာအဲ့လိုဖြစ်ချင်တယ်အဲ့လိုပဲလှုပ်ချင်တယ်ဒါပေမဲ့တခုရှိတာအဲ့လိုလှူတက်ကုတက်ပင်နဲ့ချက်ဘာလို့တက်ခက်ရေးတမဖြစ်သွားလဲဆိုရင်လည်းချက်ကအဖွားကဘာပြောလဲဆိုတော့အเจ้าကသူများကအဲတခုခုကိုအနိုင်ကျင့်တာမျိုးကိုစီကဟိုပစ္စည်းဥစ္စာလူတာမျိုးစာအုပ်တွေပေါ့နော်ကိုပိုင်ဆိုင်တဲ့ပစ္စည်းလေးတွေပေါ့အာရေးထားတဲ့စာအုပ်လက်ရည်လက်လာနဲ့ဟာမျိုးဖျက်ဆီးပြလိုက်တာမျိုးဒါမျိုးကကလေးတွေကလူတိုင်းကြုံမှုလိမ့်မယ်။ဘာလဲဆိုတော့ဟင်းလူစားခံရတာမျိုးအစားပေါ့နော်ကိုကစာရီစူးစားပြီးစာလက်ရည်ဝိုင်းလေးနဲ့ရေးထားတဲ့ဗလာစာအုပ်ကိုသူများရေးနေလောင်းတာမျိုးတို့ဖျဲချပြလိုက်တာတို့အဲ့ဒါကိုအเจ้าကကြုံမှုတယ်ကြုံမှုတော့ချားလူကြီးလည်းကြုံမှုကောင်းကြုံမှုလိမ့်မယ်ဒါဆိုအဲ့လိုမျိုးပူကြတတ်တဲ့သူပုတ်တဲ့သူတွေကကလေးဘွားတွေကသူတရေနဲ့သူလာပြီးသားအဲ့တော့ချမ်းတို့ကဓာရီဘလို့ကောက်ွယ်မလဲဆီယာမအောင်တိုင်ပြီးတော့တယောက်တစ်ချက်ရိုက်ခံပြီးပြီးသွားမလားဓမ္မမို့အဲ့လူကိုကိုဆီယာမရှိရှိမရှိရှိကိုကိုကြောက်ပြီးတော့ကိုကိုနောက်မလုံရဲအောင်ချမ်းတို့ကိုကောက်ွယ်မလားအဲ့ဟာကိုချမ်းငငယ်လေးကတွေးတယ်ပြီးရင်တခုရှိတာအဖိုးအဖွားတွေကအဲ့လိုလှူတယ်ကူတယ်သူများတွေကိုဆေးတွေကုတယ်ဒါပေမဲ့လေတခုပြပြတယ်သူတို့ကသူများလုံငိုပြီးပြန်လာလို့ရှိရင်ထက်ရိုက်မှာတော့တဲ့အဲ့ဒါအစင်ဆက်အဲ့တော့ channel လဲအခုနောက်ကိုဒီသားစီမြေးတဲ့တပည့်တွေကဆက်အဲ့လိုပဲဆုံးပါတယ်ကိုဘက်ကတော့မှန်ပါစေကိုကိုသူများကကိုကိုအတလွတ်ကြီးလာဆော်ကားငိန်ခံပြီးငိုပြီးပြန်လာပြီဆိုရင် channel ထတ်လုံးပါအဲ့လိုပြောပြီးသား channel အဲ့တော့ channel အဲ့အချင်းကြီးကတော့ရထားတယ်အဲ့တော့ကိုကာကွယ်ခြင်းနဲ့စိတ်ကဖြစ်တယ်ဒီဘက်ကလှူခြင်းကူခြင်းတဲ့ဟာမျိုးဖြစ်တယ်ပြီးရင်အဲ့ဒီဟိုကုသိုလ်ကောင်းမှုတွေလောက်ရတဲ့ဟိုအရသာကိုကြိုက်တယ်ပေါ့နော်အဖေါ့ဆိုအသက်ကြီးလာပြီဆိုရင်တော့အဖေါ့လေဘာမှလုံးဆရာမရှိဘဲနဲ့လေတကယ်ဘီရင်မာကြီးတိုင်းပဲသူလိုချင်တာသူစားချင်တာသူလက်ထဲမှာအကုန်အပြည့်ပတ်စံနေဆိုလဲသူချွေးကန်ရဲ့ထဲမှာအပြည့်အဲ့ဒါကသူကစီးပွားလုံနေတာမဟုတ်ဘူးသူကောင်းဟိုသူကောင်းစားစဉ်ပေါ့နော်သူပတ်စံနေအများကြီးရှိစင်မှာသူကလေရွှေငွေရဆာရှောက်လူပြည့်နေတာရှောက်လူပတ်စံနေရဆာအကုန်ရှောက်လူမုတ်ရဆာဝေကျွေးဘာသာလေးလူမျိုးတွေဘာမှမသိဘူးသူရှောက်ပြီးတော့လူမယ်ကိုအိမ်ဝါကိုလာရက်ပြီဆိုရင်စားစရာတထုတ်ပေးပြီးမှအဲ့လူပြန်တယ်သူများအိမ်ကိုတက်ပြီဆိုလို့ရှိရင်လည်းစားစရာတစ်ခုခုယူသွားပြီးမှပဲတက်တယ်အဲ့ဒီအချင်းကချက်အဖွားစီကနေကောက်ရခဲ့တာ
ไปได้สุดเลยเนี่ยเต้นดูเหลวเนาะโอเคเรียกมาเลยช่างก็ไอ้ลูกุ้ยเนี่ยมาบ่เนาะโหดีโหลไดลูจิไม่ผิดขึ้นฉะนี่ไอ้ฉะนี่ลงนี่บ่สุตสิทธิ์ตะคู่ด้วยเนี่ยบ่เนาะฉะหนูฉะนี่ไอ้เฉยมาเรามาเว้ยฉะหนูอ่ะโหดีสุตสิทธิ์ด้วยพี่เองโก้เนี่ยเสียเนี่ยโก้โตเต็นน่ะโก้ดีแล้วเราลงไหนมาเลยဆိုပြီးเสียတွေစီอ่ะဟိုဘောเนาะဟိုချစ်ချူလာလေးခန့်ချင်တာအတွက်ပြီးရင်ခင်ချမ်းမြေသူဆိုလို့ရှိရင်နောက်မှာတစ်ခုခုကပါပြီးသားအခုဆိုရင်တော့နိုင်ငံတကာသွားရတဲ့ချမ်းနောက်မှာဆိုရင်ခင်ချမ်းမြေသူဆိုမြန်မာလို့ပါတာလေငငယ်တော့ဆိုရင်ကြာပါဖြစ်လဲဆိုတော့ချမ်းတော့ចောင်းပါတယ်လေချမ်းတော့နောက်ကနေចောင်းလေဟိုဘယ်ចောင်းอ่ะဘောเนาะခင်ချမ်းမြေသူဘောဝိတန်းอ่ะဘလောက်ဘောအဲ့လိုမျိုးပြိုင်ပွဲတွေဝင်ရတာဆိုတော့ကိုစုတစိတ်တစ်ခုရောက်လို့ရှိရင်ကိုမိဘဆိုတာနောက်မှာမိသားစုရဲ့ဂုံဂုံဆိုတာနောက်မှာเออเบเสียเยตะเบ้พี่เบเจ้าอ่ะตัวอ่ะเบเจ้าถั่วเบเจ้าอ่ะนี่ဝင်ရောက်ချင်ပြိုင်နေပေါ့ဆိုไอ้กုံလေးတွေကိုလေလိုချင်လို့တောင်มาฉันတို့တွေอ่ะအင်းနဲ့အားနဲ့လေရှိသမျှဟိုဟာပေါ့ဟိုခွားတွေတုံးပြီးတော့တောင်တောင်ကိုฉခဲ့ကြတာအဲ့ဒါဆရာကြီးလည်းပြောထားတယ်ကိုင်းနေအောင်တော့ရန်သူပဲဒါပေမဲ့ကိုင်းပြင်ရောက်ပြီးပြိုင်ဝဲပြီးဆိုရင်တော့အတူတူမဟုတ်စားရတဲ့ခင်ခင်ပဲပေါ့เนาะအဲ့လိုစိတ်ကံနာတွေကိုချမ်းကိုဆရာကြီးကကောင်းတင်ပေးတယ်ချမ်းကိုကလည်းဆရာကြီးတင်သမျှအောင်ငငယ်လေးကလိုက်နာတယ်ပြီးလို့ဆိုလို့ချင်းချမ်းမသိရဆိုလဲအဲ့လိုပေါ့เนาะလိုက်မှတ်တယ်ကို့ထက်ဂျူနီယာဖြစ်ဖြစ်စေသူ့ဆီကနေတခုခုကောင်းနိုင်ရရင်ချမ်းလိုက်မှတ်တယ်အာပြီးလို့ချင်းအဲ့ကျင်မျိုးလေးကိုလိုက်လုတ်တယ်အဲ့ကြောင့်မလို့ချမ်းခဏခဏချမ်းရဲ့ဒီ Facebook page တွေမှာရေးနေတာမှာတင်ဆရာမြင်ဆရာကြားဆရာဆိုပြီးချမ်းအမြဲတုံးခဲ့တယ်ဘာလဲဆိုတော့ကျွန်တော်ထက် तू อ่ะယာဒူးနိုင်ကောင်းနိုင်လိမ့်မယ် तू อ่ะအတက်ပညာနိုင်ကောင်းလည်းနိုင်လိမ့်မယ်ဒါပေမဲ့သူ့စီမှာကိုမတိရတစ်ချက်လောက်ရခဲ့ရင်ဒါက तू อ่ะကိုယ့်ရဲ့ကြားဆရာမြင်ဆရာပဲ तू ကိုယ့်အသေးချာမတင်ပေးရင်တော့မဒါပေါ့နော်ဟိုကိုကသူ့ကိုစိတ်ထဲမှာကျေးဇူးတင်ပြီးတော့သူ့အတွက်ကိုကတခုခုတော့ပြန်ပြီးကျေးဇူးဆက်ရတာပဲအဲ့လိုမျိုးအဲ့လိုစိတ်နဲ့ပဲချမ်းတောင်းလျှောက်ကြီးလာတော့ဒီလက်ရွေးစင်ဘွားမှာလည်းဆရာကောင်းတွေပဲတွေ့တယ်ချမ်းမှာအဲ့ကုသိုလ်ကောင်းမှုတခုပေါ့နော်ကိုကိုထင်တာပေါ့လူဖြစ်ရသူနတ်တယ်လို့ထင်တဲ့အထဲမှာဆရာကောင်းတွေရခဲ့တာအာနံပါတ်1ပဲဆရာကောင်းတွေရခဲ့တယ်ပြီးရင်အဖွားကပေါ့နော်တောင်းလျှောက်ဒီကုသိုလ်ကောင်းမှုနဲ့ပတ်သက်တာတွေကြီးပြောခဲ့တယ်သူ့စီမှာဘာအားကြလဲဆိုဘာမှလည်းမပိုင်တော့ဘူးဟိုတက်ကြီးနေအလုံးလဲမရှိဘူးနော်အဲ့ဈားတရားကိုသူ့မှာလိုလေသေးမရှိအကုန်ရှိနေတဲ့ဟာရဲ့ဟိုဟာဟိုတီလာမျိုးပေါ့နော်တီလာမျိုးဒါနာမျိုးဓာတ်တွေအကုန်လုံးကလေအိမ်နိုင်ရင်ဟင်းဥကတည်းကဘာလို့ငါတို့အိမ်ရောက်နေရလဲဂန်းတွေကအိမ်တွေကကိုလည်းစားပဲလေဟင်းကဟိုအိမ်မှာတမျိုးချက်ထားရဆိုရင်သူများကြီးလာပွင့်ကတ်စားအဖွားစီရတယ်ပြီးရင်ဖွားချွတ်ကန်ချင်မှာပတ်စံဘယ်တော့မှမပြည့်ဘူးလက်ထဲမှာဆိုလက်ဆယ်ချောင်းအများနဲ့မုတ်တွေသူများကြီးပေးလိုက်တာနွားနို့တွေကနွားနို့ပေးမယ်ပေါမုတ်တွေကပေါမုတ်ပေးမယ်အဲ့ဒါတွေကိုချိန်လာတာအဲ့လိုဆိုလေလှူရတဲ့အရာတောင်ချမ်းလဲပို့ကြိုက်တယ်အဲ့လှူရကူပါတာနောက်ဆုံးတော့ဖခင်ကပြန်ပေးအဖေကပြောတယ်အမြဲတမ်းဖခင်ပြန်ပေးလိမ့်မယ်ကို့အစားကဖခင်ကပြန်ပေးတာပေါ့နော်အဲ့လေအဲ့လိုဆိုတော့အဲ့ဒီစိတ်မျိုးနဲ့ဒီဘက်ကစိတ်ကောင်းကချီလို့လှူတယ်ဒါပေမဲ့ကို့ရဲ့ဟိုပါဟိုပစ္စည်းကို့ဂုံဒိတ်ခါပေါ့အဲ့အားမျိုးတွေတို့ကို့မိသားစုတို့ကို့ချစ်ရတဲ့သူတွေတို့အဲ့အားမျိုးတွေအเจ้าမဲ့လားထိပြီးဆိုရင်တော့ချမ်းကမရဘူးခံမှာမဟုတ်ဘူးချမ်းကငရေတစ်ခုပဲကြောက်တယ်ဖခင်ပဲကြောက်တယ်ဝတ်တင်ငရေတွေရလဲလို့ချမ်းတော့ဘာတစ်ခုမှမကြောက်